ရခိုင်ပြည်နယ်ထဲမှာအခုအေးကပုံနှချိုးလည်းကြီးကျယ်တိုက်နေတယ်ဒီတိုင်းသွားရင်ပုံနှချိုးကြဖို့များတယ်စက်တက်ကြားတယ်နော်တယောက်နေခိုင်သူတို့ခိုင်ကြဖို့ကြားတော့မှာတိုက်တစ်ခုရှိတယ်တက်ကိုခံချနေတက်ရှိအဲ့တက်ကိုစော်နေတာဟိုကောင်းနေအေးဝင်စီးနေတယ်အာတစ်ဖက်ကဝါရဖြစ်နေအာအေးတွေတုံးတုံးသေးကုန်ပြီလို့ပြောရင်မင်းဒီတိုင်းဆက်သွားပုံနှချိုးကြလိမ့်ကိုကိုကိုယူထားတဲ့တာဝန်နဲ့ကို့ပေါ်ခုံမောအပွင့်နေကို့ကိုပြန်မေးပြီးတော့မေးခွန်းထုတ်ပြီးတော့လုတ်တင်နိုင်လို့ပါမလုတ်တင်နိုင်ဘူးလို့ပါနေတချို့ຢາတွေကြာကျွန်တော်တို့ကြည့်ရတာမျက်စိစုံဝေးစူးစရာဖြစ်နေတယ်မလုတ်တင်နိုင်ဘယ်တော်လိုင်းမှာမဆိုဘယ်နိုင်ငံမှာမဆိုဟိုဖိနိုင်မှုရှိလို့ရှိရင်အောင်ကျွားမှုရှိတယ်ဆိုတဲ့ဟာမျိုးကဒီဟိုရှိကြဘောနော်တော်လိုင်းမှာဘောနော်မတရားသိမ့်ပိုက်ပြီးတော့ရထားတဲ့လူတွေကကိုယ့်စီကပေးရမယ့်ဟာကိုကြောက်နေတဲ့အခါအာပြန်မပေးရှင်တဲ့အတွက်ကြောင့်ပြောတဲ့ဆင်ရှင်တစ်ခုပဲကျွန်တော်တို့မှာရစရာပဲရှိတယ်ကိုယ့်ရဲ့ရလို့တဲ့ဟာကိုသူတို့စီကလည်းလက်ဖြုတ်လက်ဝါဖြန်ပြီးတော့တောင်းနေမှလည်းမဟုတ်ဘူးကိုယ်လိုရှင်တဲ့အရာကိုကိုရအောင်ယူတော့မှာပဲကျွန်တော်တို့ကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆိုးဆွေးတာလေခုနအာဆာနဲ့ဆိုးဆွေးတယ်၊ဘူးကြီးစီဝါနဲ့ဆိုးဆွေးတယ်ဆိုတဲ့ဟာကစစ်တပ်နဲ့အစိုးရရဲ့လုံရဖြစ်တယ်။ကျွန်တော်တို့လည်းဒီကိစ္စနဲ့ပတ်သက်ပြီးတော့အချင်းချင်းခါကရှင်းပြပြီးပြီးဒီကိစ္စနဲ့ကျွန်တော်တို့ဆက်ဆံမှုမရှိဘူး၊ပတ်သက်မှုမရှိဘူး။အခုလည်းပဲကျွန်တော်ဆက်ပြီးတော့တခါလည်းပြောလို့မဆိုရင်အဲဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပတ်သက်မှုမရှိဘူးလို့ထပ်ပြီးတော့ပြောကြားလိုပါတယ်။အဲခိုင်တမ်းတော့အင်အားကြီးလာတယ်ဆိုတဲ့ဟာမျိုးကကျွန်တော်တို့အနေနဲ့ဒီစနစ်တာကာလထဲမှာစီးခါနာကိုပဲကျွန်တော်တို့အဓိကစူးစမ်းတယ်ကျွန်တော်တို့အခွင့်အရေးအနေနဲ့အဲနောက်တစ်ခုကဒီလိုအင်အားကြီးတော့လာတဲ့ဟာကလည်းဒီမြန်မာစစ်တပ်ရဲ့ရခိုင်လူထုအပေါ်မှာဖိနှိပ်မှုတွေကပုံများလာတဲ့အတွက်ကြောင့်ကျွန်တော်တို့ရခိုင်တပ်မတော်အင်အားကြီးမှလာတယ်လို့ပြောလို့ရတယ်အဲဘယ်တော်လိုင်းမှမဆိုဘယ်နိုင်ငံမှမဆိုဟိုဖိနှိပ်မှုရှိလို့ရှိရင်အောင်ကျွားမှုရှိတယ်ဆိုတဲ့ဟာမျိုးကဒီဟိုရှိကြဘောနော်တော်လိုင်းမှဘောနော်မတရားသိမ့်ပိုက်ပြီးတော့ရထားတဲ့လူတွေကကိုယ့်စီကပေးရမယ့်ဟာကိုကြောက်နေတဲ့အခါပြန်မပေးရှင်တဲ့အတွက်ကြောင့်ပြောတဲ့ဆင်ရှင်တစ်ခုပဲကျွန်တော်တို့ကကိုယ့်ရဲ့ဒီတိုင်းပြည်ပြတ်သွားမယ်ဆိုတဲ့ပုံစံမျိုးလည်းအဲမဟုတ်ဘူးဟိုအဓိကကဒီအမျိုးသားတန်းတူရဲ့အပေါ်မှာအရှိခံတယ်အဲ့တော့ကျွန်တော်ကဒီဗီဒီယိုဖိုင်လေးကိုတိတော့မှတွေ့လို့ကျွန်တော်မော်လမားတွေကိုနားထောင်သေးခြင်းလို့ကျွန်တော်ပြန်ပြီးတော့ share ပေးရဲဆိုတော့ဒါကဒီကျွန်တော်တို့ရခိုင်တက်တော်အေးကကျွန်တော်တို့ဒုတိယစီဦးစီးချုပ်ဒေါက်တာညီထွန်းအောင်ရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ share ပေးရဲဆိုတော့ကျွန်တော်ဟိုဘက်ကဘောကအောက်တန်းစားဟန်ညင်း Telegram Channel မှာတော့ဒီကျွန်တော်တို့လုံခဲ့တဲ့တစ်ပတ်လောက်ကနေအသေးဆုံးသွားပါပြီဆိုဒီကောင်တို့ကဝါရာမိုင်းဖြတ်ပြီးတော့စိတ်သက်စစ်စင်လုပ်ပေမဲ့လည်းဒီအောက်တန်းစားတွေကဟိုတုန်းကကျွန်တော်တို့ဗိုတာဘောမနစ်ကတော့မှပဲဒီကျွန်တော်တို့ဗိုတာဘောသေဆုံးသွားပါပြီဆိုဒီကောင်တို့ကဝါရာမိုင်းတွေလိုက်ပြီးတော့ဖြတ်နေကြုံမျိုးမျိုးတို့ကြုံဆိုးတို့အပေါင်းမျိုးဆိုတော့အခုဟာဒီကျွန်တော်တို့ဗိုတာဘောဗီဒီယိုဖိုင်လေးဟိုတစ်ပတ်ကကျွန်တော်တင်ပေးခဲ့ဥပါတယ်အဲ့တော့အခုလည်းဒီကျွန်တော်ဒေါက်တာညီထွန်းအောင်ရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့တင်ပေးရဲဆိုကျွန်တော်နောက်မှနောက်ထပ်ကြည့်ရမယ့်ဗီဒီယိုဖိုင်လေးကဒီကျွန်တော်ရခိုင်တက်တော်အေးကထုတ်ပြန်ထားတဲ့ဗီဒီယိုဖိုင်လေးပါပဲ2024ခုနှစ်ဇန်နဝါရီလ18ရက်နေ့မှာဖက်စစ်အကြမ်းဖက်စစ်ကောင်စီတိုက်ရိုက်တပ်မ22လက်အောက်ခံခမရ205တပ်ရင်းမှမင်းပြမြို့နယ်ငတန်းပြင်းကျွေးရသူတာမီ2ယောက်နဲ့တမီးဖြစ်သူဟာအုပ်စုဖွဲ့မရင်းချင်းခဲ့ကြပါသည်ထို့နောက်အဆိုပါတာမီ2ယောက်လုံးကိုရဲစဲစဲတပ်ဖြတ်ခဲ့ပြီးတော့စစ်ရဇူးမုန်းနိုင်ကိုတိုင်ပါဝင်ခဲ့သူကိုပိုင်အမတ်တောင်းမှုတောင်းမှုမြင်းဆောင်15940တက်သားကိုကိုအောင်ရင်ဝင်ငန်းထွက်ဆုံကျင်းနေ၎င်း၏ဖြစ်စဉ်ဟာတရုတ်ပြထားပါတယ်ဆိုရင်တပ်မတန်းတဲ့ပုံမနေ့ကအေးရတော့ထုတ်ပြန်လာပါတယ်ဆိုတော့ကနောက်မှကျွန်တော်မော်လမိုင်းသူဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဟုတ်ပါချင်းဝင်စားရုံတောင်းတောင်းကျင်းနေတာကျွန်တော်တို့ကူဝါဖြစ်ပါတယ်ကျွန်တော်ကတော့ခလာမြန်မာဆိုရင်မှတောင်းရင်ထမ်းဆောင်ပါတယ်ဒါလို့ဟိုတလာပိုင်းစစ်ချောင်းလေးနှောင်းနောက်မစလေးမှာဖမ်းမိပြီးပေါက်ပေါက်ရောက်ရောက်ပြီးတော့ရောပါလိမ့်ဒါမျိုးစိုက်ရောက်ပါလေရောက်ပြီးတော့ဘယ်လိုသွားရချင်မှာတက်ဟိုငါးလက်ကျော်ခွေးကြောက်ကြည့်ရတယ်ဘယ်လိုပြောရချင်မှာဘယ်လိုပါတက်ခက်နဲ့ရှစ်ဆက်ပြီးတော့သွားပါလေဖတ်ရှင်မှာဘယ်လိုဟိုစစ်တောင်းနေကနေပြီးတော့ပြီးတော့ဆောင်းဝါနေပြီးတော့ဟိုဟာတက်ငါးလက်ကျော်ခွေးတက်ရောအဲ့ဒါရန်တိုင်းကြားပါလေဖတ်ရှင်မှာဘယ်လိုဖတ်ရှင်မှာအန်တီတောင်းနေကမလေးပြောက်ကိုဘယ်လိုတွေ့ပါလေပြောချင်တာကဒီကကျန်ဟိုဘွေးနေကြောင်းနေပြီးတော့ဟိုခေါ်ပါတယ်ခေါ်ပြီးတော့ကမလေးကိုနဲ့အလေးနဲ့ထောက်ပြီးတော့ထားပါတယ်တခါအချင်းကကမလေးကိုစိုက်တမလို့နေပါတယ်နေပြီးတော့ကမလေးကငူးလို့ပြီးတော့ပြောစင်ပါတယ်ကျွန်တော်ကမလို့ပါတယ်လို့ပါနေတော့ငူးပြောပြီးတော့ရောင်းရောင်းပြောပြီးတော့ကမလေးကိုထဲရောခေါ်ပါတယ်ခေါ်ပြီးကြည့်ရောဘယ်လိုလဲရုံးပါလဲထဲရောခေါ်ပါတယ်အောက်ခေါ်ပါတယ်ခေါ်ပြီးတော့စိုက်တမလို့နေပြီးတော့ထပ်ပြီးတော့ဗရိစိုက်တင်ပါတယ်ကြည့်ရောနော်ဒီကျဲဘယ်လိုသားလဲဘာပြောမှာလဲဒီကျင်းရောတာတဲ့အချင်းဝါနေကျင်းမှာကျင်းရောတာတဲ့ဘယ်လိုဝါနေကျင်းမှာညရောဒီဘက်တာတဲ့ဘယ်လိုကကွာနေရောအဆုံးမရိုင်းတာ၄ရောက်လို့ဝိုင်းကြည့်တာကြည့်ဦး
ကမလေးဆွဲတော့ပြီးတော့ဝင်တော့တယ်မှာစိုက်ကြမလို့နေပြီးတော့အန်လီကိုဒီမချက်နှုတ်နဲ့ပြလိုက်ပါရဲ့ဒါပေမဲ့ကိုအောင်တော့အကောင်မလေးကိုဒီရေဘက်ချက်ကိုသူနဲ့ပြတယ်ပြလိုက်ပါရဲ့ဒီနေ့ဒီဘက်နဲ့အဲ့ဒါနေပြီးတော့စတွန်းနေပြီးတော့ဆောက်လိုက်မှဒါနဲ့ကိုဒီ11ကိုပြလိုက်ပါရဲ့ဒီအချိန်မှာသူနဲ့ပြောရှင်မှာစိုက်ကြမလို့နေပြီးတော့ဒရင်ပို့ပါရင်းပို့ပြီးတော့တိုးကိုဒီပြပါရဲ့တို့နဲ့အောင်အတိုင်းထားခဲ့ပြီးရောရောဆိုရောဆိုပြီးရောဒီလိုအဲထားခဲ့ပြီးတော့ဆက်ထိုက်သွားလာသွားရှင်မှာစိုက်ကြမှုရနေပြီးရောဟာနှခုကိုစိုက်ပါဆက်မှန်ပါတယ်အနာတွေရောတာဆုံးတော့ပါတယ်တေးရမှာဘယ်လိုကောင်းလဲအကုန်လုံးသူချက်သူအနာရောစီကောင်းမှန်ပြီးရောတိုက်ပွဲကြတော့ပါတယ်အနာတွေအနာတွေကိုချင်းလုံးကနေရောဒီလက်ထဲပို့ပြီးရောအနာတွေတော့ကြတော့ပါတယ်ဒီကောင်တော့ကောင်းကြတယ်ကျန်တဲ့ကောင်ကိုသေးုံလား11ပေါက်ပြီးတော့ရိုးချင်းပေါက်ပြီးတော့အမားနဲ့တောင်းကြပါဘူးကိုရရောဒီတကောင်လုံးမိလောက်ပြီးတော့သေဒီဖိုက်လမ်းပြီးတော့မလေးကျဲတဲင်းမှာပဲစောက်ဆောင်တော့ပဲနောက်ဆုံးတော့တပည့်ပြတယ်ပဲကျန်နေခဲ့ပါတယ်ဒီကောင်မကျန်ဘူးဟမ်နော်အဲ့တော့ဘလောက်ထိတော့မှစစ်ခွေးတွေမရိုင်းလဲဆိုမင်းတို့ဟိုဘက်ရက်ကောအောက်တန်းစားဘုံမှာနာလပင်းလုံးတွေဖင်ဖင်ကြီးမှန်တော့မကျန်နိုင်တော့ဒါကတော့ကျွန်တော်တို့ဒီရခိုင်တဲ့တို့ကဖန်ဆင်းရမိခဲ့တဲ့နောက်ဆုံးကြံခဲ့တဲ့တကောင်ဆိုတော့သူနဲ့သူတို့မရင်းချင်းခဲ့တဲ့၃ယောက်ကတော့ကျွန်တော်အသေးဆုံးနဲ့တေဝါကြီးဆိုတော့ကကျွန်တော်ကတော့ဖြစ်စီချင်တာတော့ဒီလိုအောက်တန်းစားစစ်ခွေးတွေကိုကျွန်တော်လွယ်လွယ်ကူကူနဲ့တနားနဲ့နှထင်းတိတ်ပြီးတော့ကျွန်တော်တို့မပြစ်စီချင်ဘူးဒီကောင်နေရုပ်မှတူလို့ကျွန်တော်တို့ပြန်ပြီးတော့ကလစားချရမယ်ဒီကောင်နေပြီးတော့ဒီစစ်ခွေးကောင်ကိုကျွန်တော်မတိုက်ခင်မှာဒီကောင်ကိုလည်းကျူးလွန်ခဲ့တဲ့ဒီငဲပါဘောကကျွန်တော်တို့ဘက်ကမှတ်လောက်သားလောက်ဓာတ်နဲ့နှုံးလို့ကိုရှင်းပြတင်းနေဆိုတော့ကျွန်တော်ကဆက်ပြောမမရိုင်ဒီပါကုန်ပါစီတော့ဘလောက်ထိတော့မရိုင်လဲဆိုရင်မေယိုပါတတ်ပြတဲ့အပြုံမတမီကိုမရင်းချင်တဲ့တယောက်ထဲမရင်းမချင်မနဲ့၄ယောက်ဝမ်းချင်းပြီးတော့ရဲရဲဆက်ကူမှဒီမှာကိုတစ်ချက်ပြစ်တယ်ပြီးလေပြီးတော့ဒါနဲ့လီးတယ်ဆိုတော့ကမင်းတို့ဟိုဘက်ရက်ကအောက်တန်းစားဘောမာတွေဖိမ့်ဖိမ့်မငင်းတယ်ပေါ့နော်ဖိမ့်ဖိမ့်ရင်တော့မင်းတို့ကောင်တွေဘာနေတက်ပြီးတော့ငါဆဲမှဆိုတော့အဲ့တော့ကျွန်တော်ဆက်ပြောရမှတ်ရင်ဒီပါဝင်တော့ပြန်မနေ့စောစီတို့လေးကိုဒေါသထွက်ကြတယ်အဲ့တော့ကျွန်တော်နောက်မှာနောက်ထပ်ဗီဒီယိုဖိုင်လေးသုံးဖို့တော့ကြံပါသေးတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာအဲ့တော့မင်းတို့အဖွဲ့ပါလားအလင်းလာဝင်နေအဖွဲ့လားဟုတ်လားဟိုမှာဂျီယွန်ယူနီဖောင်းတွေလည်းရဲတယ်တော်တော်စိတ်ဆိုးနေတယ်ဟုတ်လားအဲ့ချစ်တော့ညအခုတွေ့ပါလို့ရှင်။ဟမ်။ဟမ်။ဒီချက်တွေ့ရှင်။ဘာလို့ဆုံးနေပြီ။ဒီစီတက်ချက်ကြီးအစင်းနဲ့လူမျက်တွေထိုးလို့ရအောင်ပါ။တရေပဲလို့ပြောမှာထိုးလို့ရ။ကဲလာပြီနော်ဒီဦးလေးရဲ့နောက်တစ်ပုတ်နော်။ဘောကုန်နဲ့တော့ကုန်တဲ့အချင်းလေးပဲ။ဟောကိုချောင်းတူတွေ့ဟောချမ်းမာနေ။ကဲဘုံမကြီးကြားတယ်နော်။ဟောနဲ့ကိုရှူပြီးဟောချီကိုကျွေး ông quê chôn lâu chôn thiên tre chết tì mẹ mỏ bị lưu đuôi tó khổ dạ tụ đuôi cá đỏ tó dạ mà nê tó lì bì lật lật sát sát tó dạ nà lì bì tó tà bà hoa tà dạ lại mỏ lật lật tó bàn đuôi huê ông khổ dạ tụ đuôi cá đỏ tó dạ mà nê ông mà đi chá đấy nó ông nà ngô chú bì bỏ chì gô chuê ông quê chôn lâu chôn thiên tre chết tì mẹ mỏ bị lưu đuôi ကောင်းလိုက်တယ်ဗျာနော်အဲ့တော့ဟိုတလောကတေးရေးဆရာမြေမောင်ကကျွန်တော်တို့ရဲ့အရန်ကိုလေးစားတဲ့ဂုံမက်ကိုတော့ခုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ဘက်ကဒီမုတ်ချုံးမြေချိုးတွေဝေယံပုတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီမပန်ဆင်လုံးရေးထားပါသေးတယ်နင်တို့ကလည်းငါတို့ဘက်ကတော့ခုတဲ့ပြောင်းနင်တို့ဘက်ကဘိုးခွတဲ့လူတွေကမှအောက်တန်းကြဆိုစကယ်လုံးလေးကျွန်တော်သွားပြီးတော့ဒီပေါ်ကြလို့ဒီနေ့ကဒီကျွန်တော်ဒီဦးလေးဆိုတာတဲ့ဟာလေးကိုပြန်နေပြီးတော့မြဝေပေးတယ်ဆိုတော့ကျွန်တော်နောက်မှာအောက်တန်းစားဘုံမှာဂျုံမြင့်မြင့်ဗီဒီယိုဖိုင်လေးကိုကျွန်တော်မော်မားမားတွေမကြည့်ချင်ဘူးဆိုတော့ကျွန်တော်သိပါတယ်ဒါမှလည်းဒီကောင်းလေးဗီဒီယိုဖိုင်လေးကိုကျွန်တော်အရှိန်လုံးမထားပါဘူးတမင်းနစ်ခွဲစား2မိနစ်စာလောက်ပဲရှိပါတယ်အဓိကကတော့ကျွန်တော်တို့ကအချောင်ပြောတာကျွန်တော်မတင်ပေးမဲနဲ့ဟုတ်နောက်မှာဒီအောက်တန်းစားဘုံမှာဘာပြောရလဲဆိုတော့ကတိတ်မကြမီရပိုင်းအတွင်းမှာပဲတရင်းလေးရဲ့အတွင်းမှာပဲပုံနာချင်းကကြားဖို့များပါတယ်တဲ့ပုံနာချင်းကဆိုးရွားဖြစ်ဖို့များတဲ့အပြုံမှာပဲနေပြီးတော့မှလူကြီးသားသမီးတွေနဲ့ကျွန်တော်တို့တော်တော်လေးကိုပျက်စီးပြီးတော့အချင်းတွေဆုံးနေပြီဆိုတဲ့ကိစ္စလေးကိုဘယ်လိုလေးပြောထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာနောက်တစ်ခုကကျွန်တော်တို့မောင်းတော့အချိန်လေးဒီနေ့ပြောချင်လို့ထည့်ပြောပါမယ်မောင်းတော့ရခိုင်ပြည်နယ်ထဲမှာအခုအေးကပုံနှချိုးကိုလည်းကြီးကြဲတိုက်နေတယ်ဒီတိုင်းသွားရင်ပုံနှချိုးကြောက်ဖို့များတယ်စက်တက်ကြားတယ်နော်တယောက်နေခိုင်သူတို့ခိုင်ကြောက်ကြားတော့မှာတက်တစ်ခုရှိတယ်တက်ကိုခံချနေတက်ရှိအဲ့တက်ကိုစော်နေတာဟိုကောင်နေအေးဝင်စည်းနေတယ်အာတစ်ဖက်ကဝါရဖြစ်နေအာအေးတွေတုံးတုံးသေးကုန်ပြီလို့ပြောရင်မင်းဒီတိုင်းဆက်သွားပုံနှချိုးကြားလိမ့်မယ်မနှက်ပြန်မယ်စိုးရွားဖြစ်နေပြီတေးချမလို့ရင်ပုံနှချိုးကြားမယ်တောင်းရင်ကြားလိမ့်မယ်ဒီတိုင်းသွားရင်ပုံနှချိုးကိုအေးရဝင်စည်းနေစော်နေတော့တိုက်တယ်စစ်တပ်ကိုတိုက်ပုံနှချိုးမြို့ပေါ်ကိုအေးရဝင်စည်းပြီတက်ရှိတဲ့ညာကိုတိုက်တာတော့တိုက်တယ်တက်ကတောက်ခံခံမခံနိုင်ရင်အကျုံရင်ကြားမယ်ပြီးတော့နောက်ကစစ်ကူနဲ့ပြစ်ကူတွေနဲ့တကယ်
သေးချာချာချာနဲ့စစ်ကြောင်းကြီးခြီးပြီးတော့အေးရဲ့နောက်ခံလမ်းကြောင်းတွေ supply chain တွေကိုမဖြတ်တော့ဘဲနဲ့ပုံနှံချုံကဒီနေ့တည်းကမျိုးပြီးသွားပြီပုံနှံချုံကြအဲ့တော့ပုံနှံချုံပဲကြမယ်ပေါ်တက်သွားရင်ပေါက်တော်တို့ကြောက်တော်တို့စသဖြင့်မင်းကြီးတို့အားဟိုမြောက်ဦးတို့အကုန်လုံးတကြောကြီးကုန်သွားပြီဟိုအပေါ်ဆုံးပလောက်ကပါသွားပြီရောလုံးကုန်ပြီနေပြီးတော့နေပြီးတော့ပွန့်လိုက်ပြောရင်ကျွန်တော်မပြောချင်ဘူးနေပြီးတော့ဆိုးနေပြီနေပြီးတော့မှလူကြီးသားသမီးတွေကိုယ်တိုင်ဘယ်လင်းဘားတွေကလပ်တွေထဲမှာရောက်နေတယ်လူကြီးသားသမီးတွေကိုယ်တိုင် happy water သုံးတယ်လူကြီးသားသမီးတွေကိုယ်တိုင်အဲဗာလေဤကိရှူတယ်နော်ဒါတွေဒီကောင်ဘုမသိတယ်လူကြီးသားသမီးတွေကိုဟိုဗာလေကျွန်တော်တို့ဟိုအဖြစ်လေဗာလေခိုင်ခန်းနေဝင်နေတယ်ခိုးရတဲ့ပဆိုင်နေတယ်အဲ့ဒါနေပြီးတော့မှရှိတဲ့ KTV တော်တော်များများဘားတော်တော်များများမှရှိတယ်ဘာလို့အဲ့ဒီဒေသအာဏာပိုင်တွေကမဖြစ်တာနေပထွေမဘာလဲအဲ့ဒါကိုကျွန်တော်ပြောချင်တာရှင်းရှင်းလေးပဲတရားဝင်ခွင့်ပြုလိုက်ပါသလိုကြီးညာကြီးညာလိုက်မကြီးညာဘူးဆိုရင်ဖမ်းနှမျိုးပဲရှိတယ်ကြီးညာသလိုလိုမကြီးညာသလိုဖမ်းသလိုလိုမဖမ်းသလိုလိုဟိုအော်တောင်းနေဖြစ်မှာတော့ဖမ်းတာမျိုးတော့ကတော့ခင်ဗျာအဲ့ဒါရှင်းရှင်းလေးပြောအထုတ်ရအာနာမိုင်အဖွဲ့တွေကတိတ်တောင်းပေါ့တောင်းပေါ့ရလုံးနေဟိုးမျိုးစုံမျိုးပြားနေစုံနေပြားပြောတာဘုံနေပြီးတော့တယ်မှာနေပြီးတော့မနေ့ကဖြစ်သွားကိစ္စအဲ့တော့ရှင်းပြောရင်တော့ဘားတွေလည်းအဆင်ပြေသွားအောင်ခင်ဗျာတို့ခွင့်ပြုရင်ခွင့်ပြုလိုက်တော့မပြိုးဆိုရင်လည်းပိတ်လိုက်တော့နှမျိုးပဲရှိတယ်ဘားတွေလုံးနေမှမသိဘူးကျွန်တော်နားမလဲအဲ့တော့အဲ့တော့အဲ့လိုမျိုးကိုလိုဒီလိုလုံနေတာတွေကြောင့်နော်မတိလိုက်မတိပါတော့မတိသလိုလုံနေတာကြောင့်တရားဥပဒေစိုးမိုးရပြည့်ရင်းပြီးတော့ခင်ဗျားတို့အရှိကျွန်တော်တို့အရှိဒီတရားဥပဒေစိုးမိုးရတကားလာခောက်ပြီးတော့ကျွန်တော်တို့ကိုယ်တိုင်မလုံးမချုံနဲ့နေနေရတယ်အဲ့ဒါအင်းတိတ်ချောင်းမင်းတို့စဉ်းစားကြည့်ကိုယူထားတဲ့တာဝန်နဲ့ကို့ပေါ်ခုံးပေါ်အပွင့်နေကို့ကိုပြန်မေးပြီးတော့မေးခွန်းထုတ်ပြီးတော့လုံးတင်နိုင်လို့ပါမလုံးတင်နိုင်ဘယ်လို့ပါလဲအချို့ຢာတွေကြာတယ်ကျွန်တော်တို့ကြည့်ရတာမျက်စိစပွင့်ဝေးစူးစရာဖြစ်နေတယ်မလုံးတင်နိုင်လို့တော့ပြစ်တိုက်တယ်မင်းကအခုတော့မင်းရဲ့ဘာမျက်စိစပွင့်ဝေးစူးတဲ့ကိစ္စကိုမင်းကထည့်ပြောနေအောင်အဲ့တော့ဟိုကအောက်တန်းသားကျွန်တော်တို့စစ်ခွေးတွေလူကြီးသားမီဒီယာကြာလာနေပြီနေပြီတော့မှဒီကျွန်တော်တို့ပြည်သူတွေရှေ့မှာတရားခိုးရတဲ့ပတ်ဆိုင်တွေကိုအဲ့တခါတခါအဲ့ KD မှာသွားသုံးတဲ့ပတ်ဆိုင်လေကျွန်တော်တို့အနည်းဆုံးက3သိန်း4သိန်း5သိန်းအနည်းဆုံးပဲရှိတယ်အဲ့တော့မနေ့ကနေပြည်တော်မှာဖြစ်သွားတဲ့ကိစ္စဒီလိုလေးကိုစိုးပါတယ်ကျွန်တော်နေပြည်တော်ရဲ့စင်တယ်မားတစ်ခုမှာကျွန်တော်ကတော့ပြန်မပြတော့ဘူးကျွန်တော်တို့ဒီယောက်ျားလေးကနေပြီးတော့မင်းကလေးချင်းနဲ့လို့သူတို့ဘက်ကပြောတာပဲဒါပေမဲ့ဒီအပေါ်ပိုင်းကလုံးဝဘာမှမပါဘဲနဲ့ဒီရှေ့ရဘိုင်းလေးမှာတစ်ကလေးနဲ့ကတ်ပြီးတော့အကုန်လုံးကိုဒီပြောင်းတိုင်းမျိုးကိုစင်ပေါ်တက်ပြီးသူတို့လေးကပြတယ်ဆိုတော့ကမနေ့ကဟိုဘက်ကဘုံမနဲ့ဒီကိစ္စကိုတော်တော်လေးကိုပောက်တယ်ဗောနခင်ဗျားတို့ကနေပြည်တော်မှာတော်တော်လေးကိုတာယာနေရတဲ့လူကြီးသားသမီးတွေကဆိုတော့ကအဲ့တော့ကျွန်တော်ဒီနေ့မနေ့ပိုင်းလေးကတော့ဒီကိစ္စလေးနေမှာဆုံးသက်ထားတယ်ဆိုတော့ကျွန်တော်ဗီဒီယိုမှာပြီးကနေလေးမှာ speaker လေးလုတ်ပေးခြင်းတော့ကျွန်တော် PRF မှာကျွန်တော်ဘုံမနဲ့တက်နိုင်တယ်လောက်ထောက်ပို့စားတရားဝင်တွေတော့ရောက်ပြီးတော့ပေါင်မေးပေါင်လို့ကျွန်တော်ပြောခြင်းနဲ့ဟိုလာကတော့ PRF ကပြုလုပ်တဲ့ campaign လေးကတော့ကျွန်တော်တို့ target ပြေသွားခြင်းမရှိပါဘူးထောက်ပို့စား2000လောက်အထိပဲကျွန်တော်တို့ဘက်ကရှားသွားတယ်ဗောနအမှန်တကယ်ထောက်ပို့စား3000စီကျွန်တော်တို့ target လေး campaign လေးထားတယ်ဆိုတော့ကျွန်တော်ဘေးနားမှာခြားပေးရတယ်PRF မှာ Facebook Messenger မှာပဲဖြစ်ဖြစ် Telegram channel မှာပဲဖြစ်သွားရောက်ပြီးတော့ထောက်ပို့တသားတရားဝင်ပေါင်ဘေးပေါင်လို့ပြောနေကျွန်တော်ကတော့ထုံးစံနိုင်မယ်ညနေကြမှာပဲနောက်ထပ်ပြီးတော့ final တစ်ပုံးနဲ့ကျွန်တော်ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေခင်ဗျာThank you.